KIO အပါအဝင်မြောက်ပိုင်းဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးဖို့စစ်ကောင်စီဘက်ကလိုလားနေတယ်လို့ကချင်ငင်းချင်းရေးကျိုးတော်ဆောင်ဖွဲ့ PCG ကပြောပါတယ်။ KIO ဘက်ကတော့စစ်ကောင်စီနဲ့တွေ့ဆုံဖို့ကိစ္စပေါ်အခုချိန်ထိအဖွဲ့အစည်းအတွင်းမဆွေးနွေးထားဘူးလို့ဆိုပါတယ်။ဒီသတင်းကိုတော့ချက်အောင်ကပေးပို့ထားပါတယ်ရှင်။ဗိုလ်ချုပ်ကြီးရပြည့်ဦးဆောင်တဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီနဲ့ကချင်ငြိမ်းချမ်းရေးအကျိုးဆောင်ဖွဲ့ PCG ကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KBC အပါအဝင်မြကြီးနားခြေဆိုင်ဘာသာရေးအသင်းဖွဲ့တွေဟာနေပြည်တော်မှာနိုဝင်ဘာ၁ရက်နေ့ကတွေ့ဆုံခဲ့ကြတာပါကချင်ပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေနေရပြန်နိုင်ရေးအတွက်တွေ့ဆုံဆွေးနွေးခဲ့ကြတာလို့ပါဝင်ဆွေးနွေးခဲ့တဲ့ကချင်ငြိမ်းချမ်းရေးအကျိုးဆောင်ဖွဲ့ PCG ကဆိုပါတယ်စစ်ဘေးရှောင်တွေနေရပြန်နိုင်မှုဆိုရင်တော့ပနမအပြည့်ရဲ့စေရေးစာချုပ်ဘိုင်းလက်ထရယ်လက်မှတ်ရေးထိုးပြီးဒေတာတွေငញ្ញញရေးရရှိမှသာဖြစ်နိုင်တာကြောင့်ရက်တက်နေတဲ့ငញ្ញញရေးဆွေးနွေးပွဲတွေကိုအမြန်ဆုံးပြန်ဆနိုင်ဖို့အတွက်စစ်ကောင်စီဘက်ကခေါ်ယူဆွေးနွေးတာလို့ PCG တာဝန်ရှိသူတို့ဖြစ်တဲ့ဦးလမိုင်ခွန်ကြာက DVP ကိုပြောပါတယ် KIO KIA ပါဝင်မြောက်ပိုင်းဖွဲ့တွေနဲ့အမြန်ဆုံးတွေ့ဆုံဆွေးနွေးသွားမယ်လို့လည်းစစ်ကောင်စီဘက်ကပြောဆိုခဲ့တယ်လို့လည်းဆိုပါတယ်ဟိုလက်ထက်ခံထားတယ်ဒီကိုထွက်နေတယ်ဒီကံတွေကလည်းဒီကံတွေကလည်းပုံစံကြီးအောင်ပြုစုနိုင်တော့အောင်းကြီးကောင်းတာပေါ့လေဒါတွေလည်းအားလုံးလည်းကြိုးစားကြမယ်အဲဒီပေါ်ကမှလည်းကြိုးစားရတော့ဘာလဲဆိုင်လည်းတည်ထားပြမယ်ဒါတွေကပြန်ပို့တယ်အားလုံးလည်းကြိုးစားကြအောင်ဆိုတဲ့တော့မြင်နေပြောတာမှမရှိအဲ့ဒါလည်းရှိတယ်ဒီကံပုံစံကြီးကောင်းကောင်းဒီပေါ်လေးကလည်းကျောင်းတော်မှာတော့လည်းအများဆုံးသိချင်တဲ့တွေ့ကြတယ်။ကျောင်းတော်မှာကျွန်တော်တို့ကတက်ချင်တဲ့အမျိုးကိုဖော်ပြလို့ရတယ်။ကျောင်းဆုံးတော့တော့ကျောင်းကျောင်းတော်ကလည်းကျောင်းတော်တို့ကကြတယ်ဘယ်လိုမှဒီလိုဒီလိုကကကျွန်တော်တို့ကမှမကြည့်တော့ဘူး။ဒါပေမဲ့တို့အနေနဲ့တပေါ်ကားတို့ချင်းတို့ရှိမှရှိပါမယ်ကျွန်တော်တို့ကမှမကြည့်ရသေးဘူး။စစ်ကောင်စီနဲ့ကြာဆွေးနွေးချက်တွေကိုတက်ဆိုင်ရာအဖွဲ့အစည်းတွေကိုပေးပို့သွားမယ်လို့လည်း PCG ကဆိုပါတယ်စစ်ကောင်စီနဲ့မြောက်ပိုင်းဖွဲ့တွေကြားငြိမ်းချမ်းရေးဆွေးနွေးမှုတွေဟာပြီးခဲ့တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်2019ခုနှစ်ကတည်းကကိုဗစ်ကပ်ရောဂါပြန့်နှံ့မှုတွေနဲ့တွစ်ဆုံဆွေးနွေးရေးနေရာညှိနှိုင်းမရတာတွေကြောင့်ရပ်တန့်နေခဲ့ရတာပါ။အာဏာသိမ်းပြီးနောက်မှာတော့ငြိမ်းချမ်းရေးဆွေးနွေးပွဲတွေဟာလုံးဝရပ်တန့်သွားတာလည်းဖြစ်ပါတယ်။စစ်ကောင်စီကတွစ်ဆုံဆွေးနွေးဖို့ဆန္ဒရှိနေပေမဲ့လည်း KIO အနေနဲ့ကတော့အဲဒီကိစ္စတွေကိုအဖွဲ့အစည်းတွင်ဆွေးနွေးထားတာမရှိသေးဘူးလို့ပြည်ညာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ကျွန်တော်အချူချောင်းနဲ့ဘာမှမချတိရဘူးကျတို့ KO ဘူပေါ်မတရားနဲ့လည်းအဲ့ဒါကိစ္စနဲ့ပတ်သက်လို့ကျွန်တော်ဆွေးနွေးရလည်းမရှိရပါဘူး။အဲတော့ကျွန်တော်တို့အရင်ကလည်းအဲ့ဒါနဲ့ပတ်သက်လို့အဲဒီအဖွဲ့အစည်းဘူကော်မတီအဖွဲ့အစည်းတာရှိပါတယ်။အဲသူတို့ပဲတိမှာပါနော်။အဲကျွန်တော်ကတော့အဲ့ဒါနဲ့တရက်ဘာမှဒီချတိရတာမရှိလို့ကျွန်တော်လည်းမဖြေချနိုင်ဘူးခုနက KIO အနေနဲ့အာဏာရှင်ကိုအဆုံးထိတော်လှန်သွားမှာဖြစ်ပြီးတော်လန်နေတဲ့ဘဲအဖွဲ့စည်းနဲ့မဆိုးပူပေါင်းဆောင်ရွက်သွားမယ်လို့လည်း KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအမ်ဘန်လာကအော်တိုဘာ25ရက်နေ့မှာကြားရတဲ့ KIO 62နှစ်ပြည့်ခမ်းနားမှာပြောဆိုထားပါတယ်ကျွန်တော်ထပ်အောင်ပါ